ာရှိတဲ့ Premier Quaker ရန်ကုန်မြို့ရန်ကင်းမြို့နယ်တွေကနိုင်ငံကူးစာအုပ်ထုတ်ပေးနေတဲ့ရှုံးရှိမှာနနက်စောပိုင်းဆိုရင်တန်းစီနေတဲ့လူအုပ်ကြီးကိုမြင်တွေ့ရမှာပါ။ဒီလူတွေများစုဟာနေဒီသားကလူတွေဖြစ်ပြီးမန္တလေးတိုင်းမကွေးတိုင်းအေရဝတီတိုင်းပဲခူးတိုင်းနဲ့ရခိုင်ပြည်နယ်ဘက်ကလူတွေများပါတယ်။သူတို့တွေကတရွာမပြောင်းသူကောင်းမဖြစ်ရေးကြီးရမျက်နှူရစတဲ့စကပုံတွေတဲကလူမိမိဘဝကိုပုံမှုတိုးတက်လိုပြီးထိုက်တဲ့ဝင်းဝေးတွေရဖို့ဒီဘကိုထွက်ခွာပြီးအလုံးလုံးဖို့ကြိုးစားနေကြသူတွေပါအဲ့ဒီထဲကမှအိန္ဒိချင်းထိုင်းနိုင်ငံကိုသွားရောက်ပြီးအခြေခံလုပ်သားတွေဖြစ်လုပ်ကင်ကြမဲ့သူတွေလည်းပါဝင်နေပါတယ်ထိုင်းနိုင်ငံရဲ့စက်ရုံအလုံးရုံတွေမှာလုပ်မယ်ဆိုရင်တနည်းလုပ်အားကထိုင်းဘက်မွေ300အထက်ရနိုင်ပြီးအိုဘာတိုင်းကြီးတွေလည်းထပ်ဆောင်ရမယ်ဆိုတဲ့မှတ်လုံးတွေကြောင့်ထိုင်းနိုင်ငံကိုအလုံးသွားလုပ်ချင်နေကြတာပါသူတို့တွေကနိုင်ငံကူးစာအုပ်ရရှိဖို့ကိုနေလေကင်းနေပူတဲ့အထိတန်းစီပြီးစောင့်ဆိုင်နေကြပါတယ်ထိုင်းကိုပထမဆုံးသွားပြီးအလုပ်လုပ်ဖို့ကြိုးစားနေတဲ့ကိုအောင်စိုးတယောက်ဟာသူ့ရဲ့တကယ်ချင်း၃ယောက်နဲ့အတူ passport လာလောက်တာပါသူကအခုလို့ပြောပြပါတယ်တော်တော်ဆွေညိုက်သွားဆိုကျွန်တော်လည်းအဲ့ဒါပဲကြည့်ဘာလို့လဲမဟုတ်ဘူးရသွားချင်းပွဲဆိုင်နေလို့ရတယ်ကုန်းနဲ့ပန်တိုင်းဝက်ချက်တဲ့နောက်ပုံပဲ။ကြားတဲ့ကအခုဒီမှာကျွန်တော်တို့ကကိုယ့်ဘက်ကိုဝင်ပြီးတော့တုံးတဲ့ဝက်ချက်တယ်။လက်ရှိတော့၄ယောက်ပေါ့။ကျောင်း၂ယောက်ကတော့ပြီးသွားပြီ။နောက်၂ယောက်ကမှလုပ်လို့ရှိတယ်။သူလည်းပြီးတော့မှာပါ။ပတ်ဖို့ရုံနီးမှာနိုင်ငံကူးစာအုပ်လာလို့သူတချို့ဟာအလိန်ခံရတာတွေနိုင်ငံကူးစာအုပ်အမြင်ရရှိဖို့ဆွဲဆောင်စည်းရုံးမှုတွေကြောင့်ပွဲသားကကြီးမြင့်မှုတွေကြုံတွေ့နေရပါတယ်ဒါတော့ဒီမှာအနေဆုံးကအနေဆုံးကလာတာဟုတ်ကဲ့အနေဆုံးဒီမှာလာတာကမကွေးတိုင်းအရာဒီတိုင်းအဲအားကြီးပဲလာကြတယ်တင်းလာတိုင်းလည်းလာလို့ရှိလာအားကြီးလုံးဒီအမှလမ်းသွားရင်းနဲ့လိုက်မီးရဲ့ဖွဲတစ်ဖွဲရှိတယ်ဖွဲတစ်ဖွဲမဟုတ်ဘူးကွာကွာအယောက်20 30လောက်ရှိတယ်ခင်ဗျာအဲ့ကလာဘူးအဲ့လိုပေါင်းလေးတွေပေါင်းလေးဆိုတာကိုလို့ရကျွန်တော်တို့ရတော့မင်းကလေးလေးရှင်ငါးသားကြီးရောက်ကြလေးတွေလောက်တာနားပဆန်တစ်ထောင်ပဲပြီးအားလုံးပြီးမယ်ကွာပွဲသားပေါ့တစ်ထောင်တစ်ထောင်ပဲပုံမှာကျွန်တော်ကလိုက်ကြပြီခုဘက်ကဝင်ရတယ်ဒီဘက်ကဝင်ရတယ်အမိတ်တူလူတွေညာမိတ်တူလူတွေအားလိုက်ကြအဲ့တော့အဆိုးကြလဲအုံနူးနူးနဲ့သူတို့အားလိုက်ဟာလေကူနီဘတာရဲ့ပါနာပြောအားလိုက်အဲ့မှာပဆန်ပမာ3000ဘလောက်တွင်ရတယ်၄000ဘလောက်တွင်ရတယ်5000တွင်ရတယ်အဲ့လိုမျိုးပြောပြီးတော့ပဆန်ယူပါရဲ့ပဆန်အဲ့ယူပါပေးလိုက်ပြီဆိုလို့ရှိရင်အဲ့တော့မြန်မာဒီညနေပြောက်သွားတာခက်ခဲလာတဲ့ဘဝကိုဖြည့်ရှင်းနိုင်မှုအတွက်သူတို့မှရှိနေတဲ့မျှော်လင့်ချက်ကတော့ဒီဘက်ကိုထွက်ခွာပြီးဝင်ဝင်ရှာကြဖို့ပါအဲ့ဒီလိုမျှော်လင့်ချက်တွေပြည့်နိုင်မှုအတွက်မွေကြီးကိုလိုအပ်တာထက်ပိုမိုသုံးသွဲကြပေမဲ့လေပွဲသားရောင်ဆောင်ပြီးလိမ့်လေသူတွေနဲ့တွေ့ကြလို့တဲတဲ့ကြီးသွန်းအလိန်ခံရတဲ့ဖြစ်ရက်တွေရှိနေပါတယ်ဆိုတော့ထိုင်းမှာအလုပ်သွားလုပ်မယ်အလုပ်သွားလုပ်တော့မယ်ဆိုလို့ရှိရင်တော့အဓိကတော့နံပါတ်1ချက်ပါစဉ်းစားရမလဲဆိုတော့ဒီအလုပ်ကိုတကယ်လုပ်နိုင်မလားဆိုတဲ့ဟာကိုစဉ်းစားရမယ်ပြီးလို့ရှိရင်ဒီချာစုံစမ်းရမယ်အချက်လက်တွေသိအောင်ဟောနော်ဘာလို့လဲဆိုတော့လက်ရှိမှာဒီထိုင်းကိုဟို MOU ဆင်းနေတဲ့တရားဝင်အလုပ်သွားလုပ်တယ်ဆိုတော့လူတွေရဲ့အ ਨੇ ဆုံး90ရာခိုင်နှုန်းကမတရားဈေးကြီးပေးပြီးတော့သွားနေရတယ်ဘာလို့အဲ့လိုပြောရလဲဆိုတော့မြန်မာအစိုးရကသတ်မှတ်ထားတာကြီးဟာလားဒီ passport အပဝင်ဝန်ဆောင်ခတွေအကုန်လုံးနေဆက်ရောက်တဲ့အထည်ကိုမြန်မာကျပ်ငွေတသိန်းခွဲပဲပေးရမယ်လို့ပြောထားတယ်။တသိန်းခွဲထက်မပိုတော့နှုံထားပါတော့။အဲ့ဒါကိုပဲ agency တွေကနေယူရမယ်လို့ပြောထားတယ်။ဒါပေမဲ့လက်တွေ့မှာကတော့အဲ့ agency တွေရွာပွဲစားတွေနဲ့ပေါင်းပြီးတော့မှသူတို့ကအနည်းဆုံး2သိန်းခွဲလောက်ကနေဟို9သိန်း8သိန်းအဲ့လိုမျိုးအထိပေးနေရတာတွေရှိတယ်။ထိုင်းသွားပြီးအလုပ်လုပ်မဲ့မြန်မာနိုင်ငံသားအများစုကသူတို့ရဲ့မိယိုးဖလာလက်ငုတ်လက်ရင်စီးပွားရေးတွေကိုရောင်းချပေါင်းနှံပြီးတော့များပြတဲ့ဝင်ဝင်များရမလားလို့ထိုင်းသွားပြီးစွန့်စားကြတာပါအများစုကရွာမှာရှိတဲ့ရွာခံပွဲသားရဲ့စကားကိုယုံကြည်ပြီးသွားကြတာပါ
Suakan buat apa le? Tanggu bu bi ni le agensi ni ne cipta lokai ni tu ba. Kalau ni mana ada macam belum siap, tak ada ni. Kalau ni mana yang macam tu, tenyo kurang lah ya. Kalau jamu tu macam mana yang perlu lah. Kalau macam tu ye, jalan ni kalau ni kan, kalau ni mana. ทุนนั่งกันมาดูยูตาตาเนี่ยจูซาเบียร์ลูกดีดีซูซอมเบียร์ลูกดีดีได้แล้วมั้งไทยมาเตรียมมาเว้ยเมียมาลูกตาชาวเดนเกวจ์สี่นี่บ้าเลยยี่เรื่องมาท่านนั่งกันดูผู้สาวนี่เลยเอเจนต์ที่อาเทจ์สี่เดือนลูกสูบีเม่ถ้าเกิดเรื่องจะเอเจนต์สี่สังอาคุกันตาลูกตาเรื่องผู้สาวไหนหน้าบ้า ท้ายนั่งเงี้ยเมษาเชนน้าแปงก็มหาชัยซาเรนียาหรือมั้ยยามาลูกตาหรืออะไรลูกนี่จ้าละมีอะไรปัสสาวะก็รอกูได้รู้อะไรจะเอาอย่างเช่นพี่ลูกเชนปัสสาวะเราบุตรสุลูเชนมาปงเดินเชียร์ไหมตะกองเซียนบ่เนาะไอ้น้องเซียนเชียร์ไหมไอ้น้ำมิวปีโจงไหมไอ้น้ำมิวมาชีโรเชนเนาะกูก็เชียร์อย่างเราบีมาด่าเลี้ยงเราลุยามะ ไอ้หนึ่งมิวชิมาพาสปอร์ตเราเลยอ่ะไอ้เราที่พาสปอร์ตเราได้ขามาสูรุ่ยเช่นเนาะกูได้ตัวเราปีเดียวแต่แกตั้งมาทาราเนาะน่าฟังคุยบ่เนาะไทยงานนี่ปีเดียวเปลี่ยนลาปีเดียวพาสปอร์ตเราได้รู้เลยบ่เนาะอะไรอะไรเราโอ้ไทยในงานมาอย่างเงี้ยตัวยายพาสปอร์ตยายพาสปอร์ตนั่นเราได้วีซ่าตัดตันเลยงานลิ้นเนี่ยช่องเนี่ยบ่เนาะที่ไทยอ่ะปีเดียวบ่ปีท้ายสิ ส่วนอันนี้ฮะเด็กกงว่าได้ข่าวมาสุดเลยเช่นตัวที่อยู่เปลี่ยนลาบีโร่พาสปอร์ตลาเราได้ปีโร่ที่อเมริกาเนี่ยลูกขอดอเมริกาเนี่ยเปลี่ยนบีโร่เปลี่ยนตัวอะไรบ่อาจารย์ว่าไทยงานนี่บีโร่แต่จริงๆว่ายูแดนลูกขอดบ่เนาะยูแดนเปลี่ยนเลยเลยลูกตัวมาเลยก็เลยตลาดเราเท่านั้นชีบีโร่เปลี่ยนแปลงแล้วสิ่งเดียวไทยตัวบีโร่ลูกเด็กจีดีจังก้าลงเงินเนี่ยบางต้นเด็กแค่เนี่ยก็สาเกตอะวะ ท้ายเนี่ยนี่เลยก็ยังปีเนี่ยมันปีเนี่ยเช้าปีเนี่ยเนี่ยตอนนี้ได้ที่ได้ที่ได้จีดีประกาศลุยก้ามีอยู่พลาเลียมีเลือดดีส่งลบีมีปู่ย่าไหนเนี่ยท้ายแบบตัวเลือดเลือดจ้าละก็สาละวะท้ายมีเอสีวายจ้าเซมุลุยเดียวเช่นเดียดีบุคเข้มมือเลยก็ท้ายแบบกูเลือดดารีปู่นี่ตลุพี่นี่ละวะท้ายแบบมาเลยยามานายงานก็เลือดดารีก็เลือดมาคุยยี่ปีวะย่านี่ละรอมาหอบบ่าว เราได้รู้พี่ในแข่งยามุขของผมพี่แข่งยามุริกาสิ่งนี้ได้ปะตัวเราตัวมาเลยก็เราตัวเราได้ข่าวมาเป็นตัวอะไรสุดหรอเป็นเราพยายามเลยตัวด่านเนี่ยแบบปีเนี่ยอ๋อส่วนเราเนี่ยมันหลงเราเป็นเราพยายามเป็นเรายามเลยเนี่ยมันหลงเราว่าเราสุดดาเพราะว่าในยิมอยู่ตัวอะไรฉะนั้นเราท้ายงูเราตัวเราไม่สวยเช่นงูจีเป็นมังงูจีเย็นนี้สิเลยพี่ด้วยเช่นหูยาลุเช่นฮัลโหลที่ป่าตาสกามาตูดารุกูมาลบผู้เร่เราแท้มาป้าวุ่นเช่นมาเนี่ยเร่ ที่ป่าตาสกามาตูดารุกูมาลบผู้เร่เราแท้มาป้าวุ่นเช่นมาเนี่ยเร่พี่อาร์เร่อะไรขนาดพวกอะไรโอ้ด่าด่าเรียนอะไรอะไรเรื่องกูเนี่ยเซนซาร์ลุ่มยาวพี่ด้วยกูอยากทำมุอะไรกูเนี่ยทำมุลุสูบีด้วยยงจีเซช่าลุ่มยาวก็ลองอ่ะที่กูอยากทำกูเนี่ยทำเนี่ยแบบเล็กนี่จ้าอะไรอย่างเงี้ยที่เลสซี่มาเราแบบเอเจนซี่โลกาโอ้พี่ว่าสูรุ่ยเอเจนซี่โลกาก็ได้พี่ด้วยโปรเฟชชั่นเนี่ยมาสั่ง พอรู้อารมณ์พี่ว่าอะไรส่วนนั่นเป็นตัวที่กูได้รู้มาสู้สาวนั่งแล้วตัวมาสู้สาวมือกูได้มาเล่าหน่อยไอ้รอตัวอยู่อาบวยซาร์ดีอยู่แบบตัวอากูอะไรอยู่อาบวยซาร์ดีอากูเลยค่ะมาอยู่อาบวยซาร์ดีอยู่ได้สิ่งของพลังเว็บเช่นนี้ตัวมีสิ่งไม่ถ้าแต่ช่วงนี้อยู่อาบวยซาร์ดีเป้ามีรอยปูอยู่เลยไอ้อะไรมีอยู่สิเลยนอกจากคือก็ลูกเชียงอะไรตัวทายาทได้บีรอมาชาไหนลูกเชียงมาชาไหนไหมทายบ้างก็ทายบวยซาร์ดีเนี่ยแบบใช้สับบีรอว
မှာပဲဒီဗမာအေဂျင်စီကလည်းပေးရမှာပဲပြီးတော့လည်း तू ကဘသူစီကပေးရမှာအလုပ်သမားစီကယူပြီးပေးရမှာနောက်ဆုံးဘလို့ပဲလောက်လောက်ဒီအလုပ်သမားစီမှာပဲအကောင်လုံးကလာပြီးတော့ပုံကြတယ်ဆိုတော့အဲဒါလက်ရှိဖြစ်နေတဲ့အနေအထားပေါ့နော်ထိုင်းနိုင်ငံမြို့ကြီးပြကြီးမှာလောက်ရတဲ့လုပ်သားတွေကအလုပ်သမားခွင့်ရရနိုင်ပေမဲ့ဝေးလံခေါင်ဖျားတဲ့နေသက်ဒေသမှာအလုပ်လုပ်သူတွေကတရားဥပဒေစိုးမိုးမှုအားနည်းနေတယ်လို့လုပ်သားခေါင်းပုံဖြတ်ခံရမှုတွေကရှိနေတာအမှန်ပါထိုင်းမှာအလုပ်လုပ်မယ်ဆိုရှင်မြို့ကြီးတွေမှာလည်းဖြစ်တယ်ဟိုနောက်ပြီးတော့ဒီဆက်ယုံတွေကလည်း
ဒီ export ပေါ့နော်နိုင်ငံခြားကိုကုန်ပစ္စည်းတင်ပို့နေတဲ့ဆက်ယုံတွေဆိုလို့ရှိရင်ခုနကခေါင်းမုံဖျက်ခံရမှုကြတော့အလောက်မများဘူးအာဒါပေမဲ့ကျွန်တော်နေစုံနယ်ပြားတွေရောက်သွားတယ်နေစုံနယ်ပြားတွေလည်းရောက်သွားတယ်ပြီးတော့ဟိုကုန်ပစ္စည်းကလည်းတိတ်ပြီးတော့နိုင်ငံခြားကိုဓာတ်ရိုက်ရေးတင်ပို့ရတဲ့ဟာမျိုးတွေမဟုတ်ဘူးပေါ့နော်အာပြီးတော့ဟိုသူ့ဒီမဟုတ်ဒီနေရာကနည်းနည်းအုပ်ချုပ်ရေးနဲ့တို့ဟိုအုပ်ချုပ်ရေးနဲ့အလှမ်းနည်းနည်းကွာဝေးပြီးတော့ဒီဒေသခံအုပ်ချုပ်ရေးကပုံများနေတဲ့နေရာဆိုတော့အခုနခေါင်းမုံဖျက်ခံရမှုပါညာပေါ့အဲ့ဒါတွေကတော့ပို့ပြီးတော့များတယ်ဆိုတော့သူနေရာဒေသနဲ့လည်းရှိကြတယ်လုပ်ငန်းအမျိုးအစားတွေနဲ့လည်းရှိကြတယ်ဥပမာကျွန်တော်ငါးဖန်းလေးလုပ်ငန်းဆိုလို့ရှိရင်တော့ဒါကတော့သိကြတယ်သူကအလုပ်ပြင်မဲ့မှန်းလောက်ရမယ်လောက်အခါကတိတ်မသေးချဘူးပေါ့နော်ခေါင်းမုံဖျက်တာတွေခံရမယ်အာလုပ်ငန်းခွင့်ထိခိုက်တဲ့အရာမှုအနေတွေများမယ်အစရှိပြင်အဲ့လိုပြောလို့ရတာပေါ့ဒါတချို့လုပ်ငန်းတွေကြတော့လေအာဝင်ငွေများတယ်ဒါပေမဲ့အန္တရာယ်ဆိုးရင်ရတယ်ရှင်ဥမာလောဘဇီးချစ်တာလို့ပါလို့ပေါ့နော်သူကတော့ဟို percentage နဲ့လှုပ်ရှင်နဲ့ခွဲယူကြတာဆိုတော့ percentage များလာတဲ့အခါကြာလို့ရှင်နည်းနည်းအန္တရာယ်ရှိတာလို့ပါလို့ရှိပဲမြမစုရအနေနဲ့ရွှေပြောင်းအလုပ်သမားတွေထိုက်တင်တဲ့အခွင့်အရေးတွေရဖို့လိန်ညာခြင်းမခံရဖို့ကိုအသိပညာပေးခြင်းလောက်အားကခေါင်းပုံဖြတ်ခံရခြင်းတွေကိုစုံစမ်းဖော်ထုတ်ခြင်းစရဲရွှေပြောင်းလုံသမားအခွင့်အရေးတွေရရှိဖို့ကိုထိုင်းနိုင်ငံနဲ့ညှိနှိုင်းဆောင်ရွက်ဖို့အမှန်တကယ်လိုအပ်နေစေဖြစ်ပါတော့တယ်